哎，你啥来了？我给，我给呀。几个么子？你哪吧，阿弟。
มีเอ๋นี่อ่ะไม่รู้รู้ล่ะเอ๋ตะชาฤาซาวุแลท้าบ่โหรู้มั้ยบักก็ซ่ายิซ่าล่ะพระบ่มาซ่ารู้ซ่าอ่ะเหรอหุบบ่าเด้เอ๋นี่ห่าซ่าณะลงจักกูนี่จะไปขนาดน่ะถ่ายซ่าเนี่ยบ่าเลยมามามาลูกซ่าไม่ซ่าจริงไม่จุ้ยจริงมั้ยย่าละกิซ่าไม่จริงไม่ตะดาเลยตะลุ้มมาไม่ซ่าอ๋อไม่จุ้ยจริงโหรอเบ่หุบบ่าเลยเฮ้โธ่มาต้ายถั่วไปซ่าเนี่ยนี่ไม่ติดหูล่ะအဖေဒါကိုထမင်းမစားရသေးဘူးကျွန်တော်သိပါတယ်ကျွန်တော်မအလုံးမရှိလို့နေနေပါဟုတ်လားကျွန်တော်ပတ်စံရအောင်ရှာပြပတ်စံရလို့ရှိရင်မမအဲ့ပတ်စံနဲ့ဖို့တယ်ဘာပြောလဲနေကို့အချိန်လေးကို့သိဖို့ငါပြောနေတာဟဲ့နားရရဲ့လားအဲ့ဒါမင်းတိုင်းမင်းတိုင်းပြောစမ်းပါမင်းမင်းဗျာတော်တော့ကွာမင်းသိပြီခလေးမစားပါနဲ့ไอ้ไก่ลูกจ๋าอ้าลงไล่อ่ะอ้าอย่าไปนี่ปัดไล่ล่ะกว่าเบยชอกตัวเนี่ยรู้มั้ยเมย์อ่ะดูว่ากว่าฮะนี่จี้อ่ะใส่ชุบล่ะเนี่ยดูดิพี่ถอดดิอ่ะไอ้เนี่ยเป็ดน่ะเป็ดเนี่ยไอ้ไหนไอ้ไหนโหอศีเปี้ยนี่เลยไม่ทินล่ะเบยอีไม่ผิดๆตะคู่หมดตะคู่ปัดน่ะชี้จ๋าล่ะเว้ยกว่าเออถ้านี่น้องเมย์อ่ะบาปัดน่ะผิดล่ะအစားပုတ်လို့လေကွာဟမ်မမဆူလိုက်အဖေကဆူလိုက်တယ်ကွာစိတ်ညစ်လို့ထွက်ဟုတ်တာပဲကွာမင်းအစားပုတ်ပုံကလည်းမင်းလူလုံးကမစားတာကွာမင်းဘာစကားပြောတာမင်းဟမ်လူမစားဘာလို့စားတိတ်ဆန်လို့စားမှာမင်းကတတော်နဲ့တွက်လိုက်လို့မဟုတ်ပါဘူးကွာမင်းကတဝတစ်ပြဲစားတော့အဲကျမ်းမာကြီးတွက်လည်းမကောင်းဘူးစီးပွားကြီးတွက်လည်းမကောင်းဘူးကွာဟုတ်ပါဘူးကွာမင်းတို့မသိပါဘူးဘာမှအလုံးမရှိလို့ကွာအလုံးမရှိလို့နှိမ့်တာဘာလို့ကလည်းရှားခက်လိုက်တာမင်းမင်းရေလို့ဆိုတာမျိုးကလေကိုကရှာပြီးမဲ့လို့ရချင်မှရတတ်တာမျိုးအဲမရှာပဲမဲ့လည်းရချင်ရတတ်တာမျိုးกว่าအရေးကြီးတာကကိုဘကမျက်စိဖွင့်နားဆွင့်ထားဖို့လုံးလဝရိယစိတ်ထုတဲ့နေရာမှာမလျော့ဘူးအဲ့ဒါအရေးကြီးတာပဲအဲ့လိုများလှုပ်လှုပ်ရတော့လေတစ်ချိန်မှအဆင်ပြေးလာမှာမလွဲပါဘူးกว่าအဲ့ဒီတစ်ချိန်ချင်းဆိုတော့ယူစောင့်လာကြားလာပြီမင်းမင်းမင်းဆန္ဒစောနေလို့ပါစိတ်အီးအီးထားစမ်းပါไอ้ตะคู่ชื่อแต่ก็ปีนเนาะไม่ปีนแน่บ่กว่าเฮ้ยมีงาอลุษาไปมั้ยอลุมิ้งกูแล้วมาอลุไม่ชื่อหรอกงาก็พาชาไปมาแล้วกว่าเมียฮะงากูเนี่ยดูดีด้วยลงมาบ่กว่าโอ๊ยกว่าบาเลยมิ้งกูสาวๆมาโหสาวดีชื่อดีสาวโหชื่อล่ะทําไมไม่รู้ชื่อวะมาตะกุตัวเสร็จตะชินเลยงารู้แล้วตะชินน่ะกว่าอะงาอลุลงพี่รออเวติเสร็จแต่มาดูบัวแล้วมันนิ่บเอากว่าป่ะโอ้มาว่ากันคือยินดีป่ะกูมาจองได้กาจ้าสิเนี่ยไม่รู้พี่ยินดีป่ะมึงอ๋อมาแล้วโอ้โหมีมายินดีออกลูกดิพี่รู้ชิงจนว่าโหแสนอ่องพี่แต่อลุษาเนี่ยบางอย่างเปล่าเนาะอ่ายูป่ะมีมีอ่ะนี่คลีเนี่ยเสร็จแล้วไอ้หลอกเนี่ยจ๊ะจ๊ะอยากชิงๆเนี่ยมัดนี่ล่ะจริงๆจะบาเฟ่แล้วมาเต็มหมดไลฟ์โหลงเลยว่ะคอมมานีบาบาผิดแต่เนี่ยเอ้ยช่องเยอะกว่ามาไม่เข้าใจเบ่งเปล่าหรอกว่ะผิดมั้ยล่ะผิดป่ะแล้วเอ้ยมาเมียนยินนี่ออกเลยเมียนยินนี่มาแล้วมาจนเราแล้ววนลุล่วยว่ะเอ๊ะๆๆนีนาอินทรีย์ยะนี่ผิดโอเคนะไม่ได้ก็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 ไม่ได้ဘယ်နဲ့ရှိတယ်။ဟာနေတော့ကွာအစောကြီးကွာ။မင်းကလည်းမမလာတော့ကြွပါ့မယ်။ဟုတ်ပြီကွာ။မင်းမမလာဒီရွေးတိကြိုနေရတော့လား။မင်းဆိုမနေပါဘူးကွာ။မင်းအဲ့လိုလိုက်ကြိုနေလို့မင်းမဆွန်လည်းမကြိုချင်ပါဘူးကွာ။မင်းလည်းအဖေကကြိုခိုင်းလို့ဟောကွာ။ဟာကြိုမင်းမကြိုလဲမင်းမမကဆွန်မှာမဟုတ်ဘူး။အရွယ်ကဟိုင်းနေပြီကွာ။ဟဲ့ကွာ။ဟောခင်ဗျားလည်းပါလို့ခင်ဗျားမင်းမရောက်အောင်ဟောတာ။ကဲသွားပြီလား။ဟဲ့မင်းအရင်ကမတော်ပါဘူးကွာ။အရင်ကမလို့မယ်အခုတော့တယ်အခုတော့တယ်။ဟာသွားပြီသွားပြီသွားပြီ။သွားသွားလို့မရ
ဟုတ်ဒါလေးဆက်လိုက်ရင်ဒီနည်းနဲ့ဘာတော့ဒီကြီးရဲ့ကျွေးတော့ဝမ်းသာပါဟုတ်နိပြေလို့ပေးအားတိတိတော့ပါဒီသာတော့နားရည်လိုက်ပြီးစကားပြောမလေးလို့စကားလိုက်ပြောပါအလုပ်တော့ဟာသွားလိုက်ပြောပါဟုတ်ကဲ့အားကောင်းပါစိတ်ကူးလေးညာဘောဘက်စီပြန်တန်းလေးအုတ်ကြည့်လိုက်စမ်းဘယ်သူလဲမင်းစီရောက်သွားမျိုးလုံးများမိတ်ဟုတ်နေလေမဲအတွေ့နေပါလေဘယ်သူလဲမင်းပါလေရမပူပူတတိယလာခဲ့မုံမချိုးစာရင်မေဖို့အားထုတ်ရင်ဆလမှုတူပီပူချစ်ချင်လာတဲ့အချေးရဲ့အချေးရဲ့မမဘယ်ကဘယ်ပါလေဖြစ်လာတာယူတော်ကြီးကိုပေါ်တယ်မင်းဘုရားဒီခဒိတ်ကိုပြောက်သေးလားအဖေသာဦးမျိုးလာတာဖေရေဘာတွေလဲဦးမျိုးဘာနေလဲမောင်မင်းရဲ့အိမ်လေအာနာဦးမှာကိုတယောက်တက်နေတာမဟုတ်ဘူးမမဘာမပြီးသေးဘူးလားမြန်မြန်လုပ်စမ်းပါမညာလဲလေကဲကိုကဲလို့နေရင်တော့ဖြစ်နေတယ်ဝရိယမရှိပါဘူးဟောအရင်မရှိဘူးအခုရှိရမှာပဲပြီးသေးလားညီငါ့ကိုလိုက်ဖို့ကြလို့တော့မဟုတ်ပါဘူးเนาะအဲ့ဘဝသိပြီတော့ဟာဟိုမဟိုမခင်ထွေးနေကျွန်တော်ဒီချက်ကိုရင်းနေပြောပြရတော့ရင်းနေတော့ဘာလုပ်ရမှာလဲရင်းနေတော့ဘာလုပ်ရမှာလဲဟိုအပူကတ်လို့ရတာဗောဟမ်ဟိုပြီးတော့လေတစ်ခါစပြောတော့ဟိုကျွန်တော်စာတော်ရဆွဲကြောင်ဆန်လန်းအောင်ပြီးဆိုတဲ့ကြောင်ဘာကြောင့်ကြောင့်ကြောင့်အခုလုံးပြောထားတာဘာမှမဟုတ်လေမင်းမင်းရေမင်းကလေးတွေဆိုတာလေကိုထက်3 4 5စင်မမြင်မဲနဲ့စိတ်ဝင်စားဘူးဘလောက်ထိအဖြစ်သေးမနေစားမှလည်းမိမိရယ်မင်းမလဲသူ့မမြိုင်သေမတတ်ကိုဖြစ်နေဟုတ်တယ်သေလိမ့်မယ်သေမှာသူ့မရတော့သေမှာဒုက္ခဒုက္ခနင်တော့ကိုဒုက္ခကိုရှာတော့ဖြစ်နေပြီအေးလေမမလည်းကိုတန်းလည်းတော့စူးစမ်းကြည့်မှာပေါ့ကဲလာပါစို့ဟဲ့မိမိဒီကိစ္စမျိုးစအင်းကြီးဆရာရတယ်ဟိုကြောင့်ပြညာကြီးကဘယ်လိုလုပ်ကဲနင်းပြန်တော့နင်းပြန်တော့ကျွန်တော်ဘယ်လိုလဲ။ဘာလဲ။ကျွန်တော်တခုမေးတယ်ရှိလို့ဘာလဲ။ဘာလို့တော့ဒီမှာဘယ်လိုပြောပါလိမ့်မလဲ။ဘာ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 လဲ။ကျွန်တော်ဆန်အောင်လေအဲ့အော်ဘယ်လိုလုပ်ရနိုင်လဲဆိုတော့ဒီလိုမှမနေမှာလေဘယ်လိုလုပ်ရမလဲဘယ်လိုကျွန်တော်လိုက်ပုံပြရမင်းပါရကျွန်တော်လဲသမီးလာတာနဲ့စားတောင်းနေရတယ်ဆိုတော့တော်တော်ချွေတန်းနေရတယ်ဗျာဟုတ်ပါဗျာကျုပ်လဲပြင်စားပြီးတော့မှာအဲ့ဒီကတော့ငြုံမကြဘူးကျွန်တော်တို့ရတဲ့ပြင်ဆင်တာလေမုံမှုပဲလို့ဟုတ်လားဗျာဒီစားတဲ့ကျုပ်သားဆယ်လားအောင်ပြီမဲ့ခလေးတိတ်ကမကုံသေးဘူးဗျာအဲ့ဒါပဲဗျာခုခေတ်ခလေးဗျာကျုပ်တို့တော့မတူဘူးသူတို့ကြည့်တဲ့အပြစ်ပြောလို့မရဘူးဗျာဒီရွယ်ဒီဆိုတာကပြောချင်းပါချင်းကြတာကြီးပဲကျုပ်သားကတက္ကသိုလ်ဆက်မတက်ခိုင်းနိုင်တာကကျုပ်ပြည့်ပဲဆိုရမှာပေါ့ဗျာမဟုတ်ဘူးလေခင်ဗျားစုဆောင်ထားလို့သူတို့အိမ်ပိုင်ရပိုင်နဲ့နေကြဩ
ဘာပဲဖြစ်ဖြစ်ဗျာကျုပ်တို့ချိုးချံချူချာစားနေရတာတော့အမှန်ပဲဗျာစီဗျာဟင်းလေးမစားရတာတော့တော်တော်ကြလားဗျာကဲကဲရင်းမချမ်းလေးတောက်လိုက်ပါဦးဗျာဟဲ့ရင်းမချမ်းလည်းပဲအာသာဖျားတော့ဗျာရင်ရတာကောင်းလားဟာမဟုတ်ပါဘူးကွာတိတ်ပြီးတော့လေးနဲ့မနေစားမလဲကွာဘုံတော့စားတယ်ဒီမှာရောက်ရှိလို့ရှိရင်စားလိုက်မရှိလို့ရှိရင်ရှာကွာအေးဒါမှမဟုတ်လို့ရှိရင်ရေတောက်ဘိုင်းမောင်ပြီးအိတ်နေတယ်ဒါပဲရှိတယ်အဲ့ကောင်ရင်းရောက်တိတာဒီပါရငါရက်ကွက်တယ်ဟင်းမင်းနဲ့ရင်းနေလားမင်းဒီဘောကမြင်မှန်းတမ်းမြင်လို့ပါမင်းမင်းသူတို့စကားလိုက်ပြောပါမင်းမပြောချင်ပါဘူးအဲ့ဒါပြောရပါခဲ့ကြောက်လေမင်းကလို့ကစကားပြောတော့ဘာလို့ကြောက်မှာလဲမကြောက်ပါဘူးမကြောက်လိုက်ပြောလေလိုက်ပြောပါလားမပြောရင်ထိုင်ရင်ထိုင်နေပြောတော့မင်းမကြောက်ဘူးကွာလာတော့မလားတော့ပြောမယ်လေလာမင်းတော့ပြောလေခါတရမင်းပြောမယ်ရတယ်ကြည့်ပါကြည့်ပါကြည့်ပါအမလေးဟောဒေါသမကြည့်ပါနဲ့ဗျာဟောကျွန်တော်ခင်ဗျားတို့အတွက်အကျိုးရှိမဲ့စကားပြောချင်လို့ပေါ့ဆက်ပါစိတ်ဝင်စားဘူးခင်ဗျားတို့စိတ်ဝင်စားမယ်ကျွန်တော်ပြောပြမယ်ဟောထိုင်နေကောင်တိတာကြုံဝဲစီလို့ပါမယ်တိတာအဲ့ဒါဘာဖြစ်လဲအဲ့ကောင်ခင်ဗျားတို့ကြိုက်လို့အဲ့သူကမပြောရလို့ကျွန်တော်ပြောခဲ့ကျွန်တော်လိုက်ပြောပေးတယ်အောင်မရှင်နာဆိုင်ကုန်းလူမွေးလူတော်မပြောင်းတဲ့ကောင်များအောက်သားမြပောက်ကလေးကချေလို့ကောင်းမိမပါဇက်မပါဘူးလားပိတ်တာလို့ကောင်းရဲ့မင်းနာနေမှန်နဲ့ပြန်ကြည့်ရင်ရုပ်ကောပြောင်ဆက်ဆက်နဲ့မပြားမတန်တဲ့ရုပ်နဲ့နောက်တစ်ခါဆိုပါချခံရမယ်မင်းဘာကြီးတော့ပြောလားဘာပြောရတော့ကောမင်းကသူ့ကြိုက်လို့ငါပြောခိုင်းတော့ငါလာပြောလို့ပြောခိုင်းဟာမင်းကတော်တော်လူလဲကြတယ်ကောင်းအေးလေငါပြန်ကြက်တော့လေငါကုသူကံပါပါဘယ်မရှော့သေးဘူးညာယောက်ျားလေးဆိုပြီးအင်းထွက်လာအဲ့လိုကမှငါကြီးပဲလို့အင်းကလေးပဲအင်းလို့တော့လို့ပါမောကုလေးပါလေဆော်ပါအောင်လားဆော်ပါပဲတလားတစ်ခါဆော်တာပဲဟုတ်ပါတလားတစ်ခါပဲဘယ်နှခါပဲကုရေပေါ့ဟဲ့တော့ကြရတော့နော်အမေမှာပြတနေကုတနေကလောကဆော်ရလို့ခါကိုရှိနေမင်းတို့ကလေတမောက်ခင်မောင်တင်ယူယူမင်းတို့ကလေကိုယ့်အချင်းကိုတိဖို့ကောင်းတယ်ငါတို့ကတထေးသားသမီးတွေမဟုတ်ဘူးနော်ပြပါလေဗျာဆင်းရဲသားမအမမပြောလဲတိပါလေဟဲ့ဆင်းရဲတယ်လို့လည်းပဲဟုတ်ပါမလဲဟဲ့ကို့အချင်းနေလေးနဲ့ကိုကြံဖန်ပြီးရအောင်နေတာကိုပြောတာပေါ့အခုကအမေချုပ်ခါတခုလည်းငါတို့အားကိုးနေရတာမင်းတို့ကြောင်စီတင်ဘလောက်ကြီးရမှတ်လို့လဲဒီကြားရဲ့ကျူရှင်လာကရရရှိသေးတယ်မင်းတို့ငယ်သေးလို့မပြောချင်လည်းမရဘူးငါ့အလုပ်ကလည်းမရနိုင်သေးဘူးဒီကြားရဲ့အမေလက်ကောက်ကိုပေါင်ထားရတယ်ငါရဲ့ဆွဲကြိုးကိုရောင်းထားရတယ်။နင်တို့သိလား။ဟမ်ငါပြင်သွားလို့ဝတ်နေတာရဲ့အားလုံးကအတုတွေကြီးပဲဆိုတာနင်တို့သိကြရဲ့လား။ဟမ်သိကြရဲ့လား။တော်တော့ဗာမအပူသုံးနေလို့လေ။ဟဲနင်ကဗာမသုံးကျင်သေးတာတော့။စံချမ်းဝဝလည်းလည်းစားတာပဲကျေးဇူးတင်စမ်းပါအောင်ဟဲ။ဟောတော့ဗျာကောင်းတာပေါ့စံချမ်းစားတော့အားရှိရအောင်။အေးပေါ့အဲ့ဒါပဲစားရမှာပေါ့။ဈေးရကြီးနင်တို့ကမစင်ချင်းငါကောင်းကိုပြောချင်ဘူး။သွားနေရေးသားချို့တော့ပြီးရင်ထမင်းစားဘဲမရှောင်သွားနေစားကြည့်။どういたい？လုံးခတ်သွားတဲ့နိုင်ရေးစုနေရမှာလိုအပ်နေတယ်ဆိုလို့သူ့ကိုခေါ်လာခဲ့ပါတယ်ဆရာကျမတင်ငယ်ချင်ပါဆရာโอ้ช่วยๆบาติเนคอมพิวเตอร์นี่ใบเราตัดทานน่ะเว้ยโอเคเบสินออกมาจ้ะ Grade 1 machine ก้าวนี่ดิดีชอบเราแล้วดูมาทาไปครับจนเราดาเรกเตอร์อภเฝ่เนี่ยติ๋นปะพี่แล้วตุ๊ดสันน่ะเอาคันอยู่เอาพี่จนเราจ้องเปลี่ยนไปโอเคเจอจมัชคลีบาก้าวมาอีกThank you.
ဒီနေ့လုံးဝတော့ဒူတယ်ကွာမခင်တွေ့ပါစေခဏတော့ခေါ်ပြီဟုတ်ပြီအေးဆရာကောင်းနေဟုတ်ဒေါ်လာဘယ်လောက်ဖူးလဲဗျာနှစ်သိန်းကျွန်တော်တို့ကုမ္ပဏီကနှစ်သိန်းမို့သုံးနိုင်တယ်လို့ယူဆတာပဲကျွန်တော်ဂုံပါလေယာအဲ့တခုတော့ရှိတယ်ဗျာကျွန်တော်တို့ကုမ္ပဏီတခုတည်းနဲ့တော့မနိုင်ဘူးယာကျွန်တော်မိတ်ဆွေကုမ္ပဏီတင်နဲ့ပေါင်းပြီးတော့ဘလို့ဖြစ်အောင်လုပ်ပေးပါမယ်နော်โอเคโอเคโอเค thanks a lot မခင်ခင်တွေဒီနေ့ပဲအလုပ်စဝင်နေနော်ဟုတ်ကဲ့ဆရာကျွန်တော်တို့ကုမ္ပဏီရဲ့စီကံချက်တွေတော့တည်ပြီးပြီပေါ့နော်ဟုတ်ကဲ့ပါဆရာအရေးကြီးဆုံးအချက်ကတော့ဆက်ဆံရေးပြည်ပြီးပို့ပါဟုတ်ကျွန်တော်တို့ကုမ္ပဏီကလူအများစုနဲ့ဆက်ဆံနေရတာဆိုတော့လာစိတ်ချမ်းသာအောင်ကျေနပ်မှုရအောင်ကျွန်တော်တို့ဆောင်ရွက်ပေးရမှာဟုတ်ကဲ့တကယ်လို့ကိုကမတတ်နိုင်ရင်တော့ဖြစ်နိုင်တဲ့နည်းလမ်းရှင်းကုမ္ပဏီပေးရကိုရဲ့ကိုတာကိစ္စတွေကိုရုံးကားနဲ့မပြောရအောင်ဟုတ်ရုံနာချိန်မှာတော့လက်လက်ကူရှိပါမယ်အရေးကြီးရင်ကြီးသလိုအချိန်ပိုဆင်းရမယ်အဲ့ဒါတော့မငင်းရဘူးနော်ဟုတ်နာရီကလွဲလို့ပေါ့လေကဲဒါဆိုရင်မခင်တွေသွားနေတာဟောမခင်တွေနိုင်ငံသားကို Facebook ရဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွမ်းကြောင်းတော့လောက်ထားအောင်နော်ဟုတ်ကဲ့ပါဆရာဒါပါဘယ်မှာလဲဒီပါရှင်ရပါလဲဟာမမလဲမတွေ့အားနာစရာကြီးရောင်းတော့ခဏတက်လိုက်ပါဟာကြလာပါဟောသမီးအဲ့ဒီလေးပါဟုတ်ကဲ့ခင်ဗျားလေးဆုံးပါတယ်ဆက်လာလာဘာသာသမားတို့နေလို့ဒါကျမညီမလေးဒီဒီပြေမောစာဝတ်ခူလို့ဟုတ်ကဲ့မမမင်းသာသမီးရဲ့အလုပ်တူပဲလေမလာလာတယ်ဟွာသမောင်းလေးမင်းမင်းခမောင်းတင်အောင်ရှင်းရှင်းယူခမောင်းတင်ခေါ်ရအောင်ခမောင်းလေးလေကျွန်တော်ပြန်တယ်အမတင်ရင်းဒီကတော့ဆက်ကြည့်ကြရအောင်ရှင်ဘယ်လိုလဲနည်းနည်းပါတာနည်းပါဆင်းရဲရှိလာအောင်ရှင်ကြောက်ရမင်းကအောင်မြင်မှုအထိမ့်မနေလဲကွာစီကြွေးကွာဟုတ်တေယောအတူပါဒီမှာလဲကွာစီကြွေးရအောင်ငေါမင်္ဂလာကြီးနေချိန်ဘယ်နဲ့အတူအတူပါဟုတ်နေတော့မင်းကမင်္ဂလာကြီးအောင်ဘာအောင်မြင်မှုရလားကျလို့ပါဆရာကွာဒီနေ့ကျတော့ငါအင်ဂျီလိုက်ဖို့ပြရဟာဟာသူ့ဘွားကြီးလည်းအဆင်ပြေတယ်ကွာနောက်နေ့လာလဲဝအောင်ပါအောင်နဲ့တွေ့ရပဲနာမဟုတ်ဖဖရက်ကွာအတွင်းထဲမှာလေကွာအော်အေးတိတိလမ်းကြားလေးနဲ့ဆင်းသွားအေးဟုတ်အဲ့ဒီအိမ်ကအရက်ပုံးရောက်နေအိမ်မလားဟောကျော်မနောက်နဲ့တော့ငါတင်းလာပြီဟုတ်ပါဘူးဟုတ်ပါဘူးမင်းကတဲလွန်အားကြီးလို့ပါကွာແນ່ອັນນາມາຖືບໍ່ມຽນຮູ້ເດຖືມາຖືມຽນຮູ້ຊິແມ່ງງາແກ່ລະບໍ່ລົງແມ່ງຕິດເດອີບາອີບາຕະນີ້ເດໄລຈີ້ຢາດີລະບໍ່ວ່າຕື່ນນາອຈານຈິດເດຊິຫາຫຼ້າແລ້ວສໍແຕ່ປູຈໍແລ້ວສໍແຕ່ປູດີລောກາຍທີ່ຄືຕື່ນນາມາຈຸມາຕື່ນແມ່ນແມ່ນແມ່ນນີ້ໂຕມາຈິດດີເດလူဟုတ်ကွာအမြင်သူလည်းဆင်းရဲငါလည်းဆင်းစတဲ့ညတူတော့ချင်းလာလေဘယ်မှာလဲThank you.
ဆိုတော့အော်မမေမလားဘယ်ကနေလာလဲဒီနေ့တကယ်ကြီးနေခဏလာတာဟုတ်ဟောအဲ့ဒါဟိုကျုံလုံးလေဟိုတော့ကြောင့်အစိုးရထဲချုပ်ချင်အော်ဟုတ်ဒါတော့ဟိုယူယူလို့ခင်မောင်တင်းလို့ဟောစောစောကတော့ဒီနားမှာရှိတာပဲအေးယူယူကတော့စံသွားဝယ်တယ်ချွတ်ချွတ်ကတော့ဒီနေ့အလုပ်နားလို့အထဲမှာရှိနေလေရဲ့ကောင်းဟမ်ဘာကွေဟောဟုတ်တော်နေကောင်းလားလို့မေးဒီခေါက်တနေကုန်ဆက်ရှုပ်နေရတော့ခါတော့နည်းနည်းကြိုက်တာပေါ့ကွယ်အညောင်းထိုင်လို့ဖြစ်မှာလေအဲ့ဒါကျွန်တော်ကြားဘူးလေတော်တော်အဲ့ဒါဟိုဂွေးတော့ရင်းနဲ့ကြက်သားနဲ့ပြုတ်ပြီးတော့ရယ်ဆိုတာမသိခဲ့အဲ့ဒါအရင်သမားကြီးဂျိုးကြအောင်စားရတာကွယ်မင်းကလည်းဘာကြီးပြောနေမှလည်းမသိပါဘူးကျွန်တော်တို့သိတော့ကျွန်တော်ကြားဘူးဟိုနားဝရှိလို့ပြောရှိတာနေပါ့မကြောင်ထဲလားအလားမပါဘူးမမအိမ်မှာအဝတ်ရှော်နေတယ်နေလာလားဟုတ်မဟုတ်ဟုတ်ဘူးလားနိုင်လေဘာလို့ကုန်လဲအလုပ်လေးပဲမလုပ်ဘူးမလေးမထင်းတော့ဝင်းမြင့်ကျေးဇူးနဲ့ဒီလုပ်လေးရတာပဲဘယ်လိုဖြစ်လဲဟိုလုပ်လို့ရလဲရှင်ပြောပါကျွန်တော်လုပ်ချင်ဟုတ်ကျွန်တော်ကွန်ပျူတာရပါတော့မတက်ဘူးပါမဆရာ။ဟုတ်ဒါမဲ့ယူယူရုံစီမွန်းနှဲအဆင်လောက်ရရင်လည်းအစိုးကျွန်တော်လုပ်ချင်တယ်။ကျွန်တော်ရစီဝဲမကောင်းဘူးမထင်ဘူး။မထွေးလည်းသိပါတယ်။ဟိုအဲ့တော့အိမ်မှာလည်းကျွန်တော်လူပိုလူဖြစ်တယ်။အလုပ်တစ်ခုရတော့လုပ်ချင်ရင်ရောင်ပင်ပင်နဲ့လည်းမနေချင်တော့ဘူး။အဲ့မလုပ်လို့ပါလေရတယ်။နည်းနည်းကြိုးပြပါဟာ။ထွေးလည်းအဲ့လောက်ကြတော့ဘယ်ဆွမ်းမလဲမမေ။ဒါမဲ့လေလေအလုပ်ရှိမယ်ဆိုရင်တော့မထွေးပြောပေးမယ်လေမထွေးပြောမယ်လေနော်ကျေးဇူးပါတော့ပြန်လိုက်အောင်အေးဟောညနေကျတင်တန်းတက်မှာတက်မှာပေါ့ကျွန်တော်ပြန်လိုက်အောင်အေးတော်တော်ကျွန်တော်သွားပြီနော်ပြီးခွေအေးဟုတ်ကဲ့နော်။ဟုတ်ကဲ့နော်။မိဘရောကောင်းနေလား။ဘယ်ကလာနေလဲ你没办法用到了。好的吗你没用过吗好的就来了。那你帮你找。ဟဲ့မင်းမင်းမထွေးမလို့ဆက်ပါနေလုံးနဲ့လို့ဆက်လိုက်မင်းလေးကဲဖြစ်သိနေတဲ့ကလေးမှာပဲမလာရဲ့မောင်မင်းကမထွေးကိုစိတ်ဝင်စားနေရတော့သိကြတယ်ဖြစ်ဝင်စားနေပါဦးအချို့စီမမကိုဂျောင်းမတော်ချင်နေဘူးအများကြီးပဲတွေ့ရောဂျောင်းမတော်တယ်စိတ်ဝင်စားပါဦးခင်ဗျာမစိတ်ဝင်စားဘူးပြောနည်းနည်းတော့စိတ်ဝင်စားတယ်ပေါ့အဲ့ဒါရစိတ်ကူးနေနိုင်လေးပါဘူးညာThank you.
ฉันมองฉันปะเมียตัวเราคลี่สันชิวตายตัวงาเสือเวียนซานีลาเมียเป็นมังตัวอุดเองทุเรามุสุราลอยกิสันมังหดาเฮ้ตัวนี้ตัวอุดเองทุเรามุจิงาเซียนซานีมีบาระตัวฉันเองมีบาระ ฉันไม่มองเลยตัวนี้ฉันพังอย่างตัวนี้ไปยังมาเลยอ่ะรู้ไหมมึงมีรู้ไหมมึงมาถึงวันนี้ที่ แม่มิมิอ๋อมาเลยนั่นเลยนะฉันเอาภาษาคุยเนี่ยฉันเอาภาษาคุยเนี่ยแต่ไม่มาติดเอ๋ที่บ้านเลยนี่เอาเจ้าหน้าจีระยืนลงหมดแทนที่การนี้ไม่สงสารเลยพี่เอามาช่วยเลยนี่สงสารเลยมีมาตัดเปลือกทันปะพ่อไม่เจอวะอู้ว่าช่วยเอามาบอกเพื่ออะไรนี่ตู้ภาพเปลือกสาวเอาอีกสิ่งเปลือกพี่ตู้นี่ภาพเปลือกสาวมาเปลือก
ကျွန်တော်မမထွေစာပေးလိုက်ဟုတ်တော့ဘယ်တော့လဲစာရဲကစပေးလိုက်တာအဲ့တော့ तू ကဘာလဲလဲမမကကျွန်တော်လာပြီးမေးနေတာကိုမမထွေမမပြောလိုက်ဆိုဘာပြောလဲအဲ့လိုရောမပြောဘူးကဲကဲငါပြောပြပါမယ်သိလားနေ့ကိုလေမထွေကမေးတယ်မင်းမင်းကိုလည်းမတွေ့ပါလားတဲ့လေထိုင်မကောင်းရဲ့လားတဲ့ဟာ तू ကနေ့ကိုတော့ဆိုးရင်နေရှာလားမော်တကယ်ပြောရနော်။ဟာတကယ်ပြောတာပေါ့။ဖျားစု။ဟမ်။ဟဲ့။တမီးစားပြေးစားမှာဖျားအောင်မတိုင်တဲ့ကောင်းမှုလေ။အဲ့ဒါဆိုမူးချဖြစ်။အေးပြစ်ပြစ်နေ့ဦးပြစ်နေ့ဦးပြစ်။အော်နေ့ရစွာ။ဟိ။နေ့တကယ်ချင်းနေလား။ဒါတကယ်ချင်းနေ။ညော။မင်းကယူဖို့ဒီစဉ်းစားထား။အာမင်းကလည်းတကယ်ချင်းမှာတော့ယူဖို့ဒီစဉ်းစားအောင်ပါပေါ့ကွာ။မဟုတ်ပါဘူးကွာ။မင်းစိတ်ကစားပြီးတော့အပြောသဘောမျိုးကြီးစားထားတာဖြစ်မှာဆောင်မထွေးငါအပြောသဘောမျိုးနဲ့ဘယ်တော့မှမကြီးရခဲ့ပြောငါတွေးအောင်ရှောက်ကြိုက်နေကောင်လားမို့ပြောမင်းကိုငင်းလိုက်ဘယ်တော့ပြည့်ပြည့်ခါကြီးလဲလုံးဝမထင်ပါဘူးလွယ်လွယ်ကူကူတော့လက်ခံမှာမဟုတ်ဘူးမင်းရုပ်ကလေးကအနာဂမကြီးမင်းရောလေးကလေးတွေကြိတ်လို့အယူချင်ဘာမှမရှိစုကြည့်သူလက်ခံရင်လက်ခံတော့ပါအဲ့တော့ဘယ်လိုလဲပါညာလည်းကွာစိတ်တက်ကြစားရေပြောနာငါစကားကိုလည်းမင်းစိုးအောင်နားထောင်စမ်းပါပါမင်းရဲ့အဖြစ်ဘဝကိုအမှန်တမ်းနဲ့သူ့ကိုပြောပြရင်းနှီးတဲ့ရင်းနှီးအောင်နေပါပါသူ့ရဲ့အိမ်ကြီးကတော့ပြီးတော့မစော်ကားနဲ့တော့မင်းရဲ့ကိုကျင့်တရားကိုဖြောင်းမအောင်လုပ်မင်းရဲ့ယူသားမှုကို तू သိလာတဲ့တိုင်းကြရင်မင်းအပေါ်မှာ तू ပြန်ကြိုက်ရင်ကြိုက်လိမ့်ပါပါနောက်ဆုံးမင်းကိုဘယ်လိုမှပြန်မကြိုက်ဘူးဆိုရင်တော့မင်းစိတ်ကိုလည်းလမ်းရောထိရလိမ့်မယ်တကယ်ချင်းတကယ်ခံစားရတယ်မင်းစကားအကောင်းပြောတာဒီတစ်ခါပဲရှိသေးတယ်။ငါတို့ကမင်းရဲ့တငယ်ချင်းကောင်းနေပါကွာ။ဒီစာရ誒ဘာလို့အဲ့လိုစာရေးနေရလဲအထူးကိုချစ်လို့ဒါပေမဲ့အဲ့လိုမျိုးစာကိုခဏခဏရေးနေတော့ဘယ်တင့်တော်မလဲမင်းမင်းမထွေးရမင်းမင်းကိုမောင်လေးတယောက်လိုပဲခင်တာလေဒီစိတ်ဆိုးပါစိတ်တော့မဆိုးပါဘူးဒါပေမဲ့အဲ့လိုမျိုးရောက်ကိုမရေးနေတော့နော်ခေခေပြန်တော့ခေပြန်တော့လေမထွေးစကားကိုနားမထောင်လားခေပြန်တော့တခုမမြင်သိချစ်တယ်ဘာဖြစ်လို့မထွေးတော့ခဏခဏလိုက်နေလဲ
ကျွန်တော်လိုက်ပါညာနဲ့နေမထွေးနေရမြင်နေရမယ်ကျွန်တော်မထွေးတော့မကက်ဒါပေမဲ့အရေးလိုလိုက်နေရမယ်မဟုတ်ဘူးလားကျွန်တော်မထွေးတော့အမြဲမြင်နေနေအခုလိုလိုင်းနောက်ရှက်နေတော့ဘယ်ကောင်းမလဲကျွန်တော်မနောက်ရှက်ပါဘူးဟုတ်ကျွန်တော်နောက်ကလိုက်ကြည့်တယ်ဟုတ်ပါတယ်မထွေးကနောက်နားမှာနေရဲဆိုရင်မထွေးကတိနေရောစိတ်နောက်ရှက်ဖြစ်တာပေါ့ကျွန်တော်ဘာစကားမပြောမပြောရင်ပဲခဏခဏလိုက်နေရောလေနေရတာကျဉ်ကျက်တာပေါ့ဟိုဒီကနေကဘယ်သူသွားသွားလို့ရတာလဲမထွေးရဲ့ကျွန်တော်လည်းအဲ့လိုပဲသွားတာပဲကျွန်တော်မထွေးကိုလည်းနောက်လည်းမကပ်ပြီးတော့မထွေးကျွန်တော်ဘာစကားမှလည်းမပြောဘာပဲဖြစ်ဖြစ်မထွေးစိတ်နောက်ရှက်ဖြစ်တယ်နိဒီရောမထွေးအနောက်ကပဲဖြစ်ဖြစ်မထွေးနဲ့မလန်းမကန်းကပဲဖြစ်ဖြစ်မလိုက်ပါနဲ့မထွေးပြောလို့မရရင်မထွေးစိတ်ဆိုးမယ်နော်ကျွန်တော်မထွေးညီမျိုးကြည့်တယ်မထွေးကျွန်တော်မမြင်ညီမျိုးဆိုမကြည့်နဲ့မထွေးစိတ်ဘူးမထွေးနောက်ကိုမလိုက်ပါနဲ့လို့ပြောနေတယ်ကြင်မရဘူးလားအမေကျွန်တော်ဒီနေ့ရာနေပြီတော့ကြည့်ပြကဲကြည့်နေလေကြည့်ဒါနဲ့အနားတော့မကတ်လာနဲ့နော်အနားကတ်လာမထွေးချောင်းပြည့်စေရမယ်ကပ်ပေါ်မှာကြည့်တယ်လည်းမကဲရောဆက်နေတော့သူနေရအောင်ကြည့်ပြည့်ပြည့်လေးတော့ကဲမင်းဗမင်းကြည့်ချင်လဲကြည့်မကြည့်ချင်လဲနေမထွေးနဲ့မဆိုင်ဘူးဒါပေမဲ့မထွေးကတော့မင်းကိုစိတ်ဆိုးသွားပြီလို့မှတ်လိုက်စိတ်ဆိုးခြင်းတော့ဆိုးပါမတွေ့ဒါမှမုန်းတော့မုန်းလိုက်ထပ်ထပ်ပြီးတော့စဉ်းစားပြပါကျွန်တော်မထွေးအစ်စ်လောက်ချစ်တာအဲ့ဒါကြီးမပြောပါနဲ့တော့မမင်းရေမထွေးစိတ်ဆိုးတာကိုမခံကျင်ဘူးဆိုရင်မထွေးစကားကိုနားထောင်မမင်းကတခါတလေဆိုအကြောင်းမဟုတ်ဘူးခုကအမြဲတမ်းကြီးဖြစ်နေတော့မထွေးနေရကြက်တာပေါ့မမင်းပဲစဉ်းစားကြည့်အောင်လေကျွန်တော်တခါကလေးမှလာပါအဲ့ဒါကြာရင်ကျွန်တော်စကားတည်းကမှားတယ်။မြို့သားသားပဲစကားကိုပြောပေါ့ဒီလိုမျိုးတွေမပြောနေတော့ပေါ့။အဲဆိုတော့ကျွန်တော်ယူသွားလိုက်။ဖြစ်တာပဲမင်းရယ်။မင်းချစ်တယ်လို့မထုံးပြန်ချစ်မှန်းဘူးလို့ပြောထားပြီးနေတယ်။စဉ်းစားပါဦး။စဉ်းစားပါ။စဉ်းစားကြည့်လို့မင်းမထုံးစိတ်နှောက်ရှက်ထက်မသေးပါနဲ့။你不要这些吃掉。你忘了吃。没有我吃奶牛肉标比比呗。因为满尿链在没洗了。这牛肉高没有我吃奶牛肉吃的药。咱们库鲁米杰斯的鸡肉是怎么漂亮吧那么的。那我们就不吃饭了。现在忙不忙？你们爸他们弟弟呢？对不对？现在爸妈没弟弟，现在弟弟都哭不行，那么可怜的。哎，现在。没屁股，没屁股，现在忙。哎，那个弟弟，什么呀？就看我呗，没出来的永井妮妮，我问你妹。我没吧，我现在我没，进来那进来，那啥啥没有镜头别白看了，就那玩的那么松嘛的。要你玩点你玩的，你身上背包没有没有，那好比了，我们那里了呢。对的身上怎么身上怎么好我是让路没来是吧先塞啊就明白了
ကျွန်တော်ဒီနေ့မှာအားရအောင်ဝိုင်းလဲကြည့来来来，对，放，阿总，谁啊 ？Hello， 我也去了，哎，班长哥，啊？他白马飞哪儿哦？在夜市干嘞？啊，都看吧呗。哎，那你们困到没？俺来多来没？哎，没有。哎，哪位呢？妈妈，也是看养女，看养皮皮了。妈，困到你来多来。嗯，你也玩的。嗯，今妈我那块让困皮吧先。别激动了。嗯，今妈妈我给啥子困，多少钱行了吧先？爸妈皮了吧嘞？皮我妈俺那玩意先，现在下班。今妈妈我先皮了，也是看养女了吧？他说路线了，妈肯定来多来的。我给接着这么说。哦，马克瑞，毕业是干嘛？怎么没有呢？是干嘛？我打算去哪呢？哈喽，我是看木乌脚面洗完了，怎么样？好，乌脚呢？那今朝哥哥没嘛，怎么样？哦，是看木一洗嘛，今朝姑娘都当家洗了。红林还没啊？开盲店吗？是啊。吴教文，哦，开盲店说的六月底后面，吴教文都是看了面养你的啦。哦，好个，好个，看面好个，好个吧，吴教文。啊，见到姑娘个吧没？谁家吧，吴教文，好个。嘿，马肯对，见到娃来开马片。好。好好。哦，吴总，哪位在台吗？你哪里台吗？哎，台茂电路喽，昨天的台来的。吴国明，我们这接路没啊吧？哦，下面阿妈看养我呢，叫那闺女别来玩，怎么样？给，马天回来，谁帮你玩皮皮？叫那过来，你来不比啊？我没玩这些。怎么个故事是那么个讲来？把名字来弄就行了。啊，他怎么漏的？怎么漏漏个？俺们家就从龙岩说的，姑舅来安完了。开吧，马克你这，来，你那东西。
သမီးအဲ့ဒါတွေရင်းနှီးကြမ်းလေးသွားလို့လည်းပါကွာဟုတ်ကဲ့မမေအားရေနိုင်နေစားပြန်ကဲညီလေးလေးလေးမမနေဖို့ကွာလူငယ်ဆိုတော့လည်းစိတ်ဆက်တာနောက်နောက်ဒါမျိုးမဖြစ်အောင်ကြိုးစားဟုတ်လားဆရာကော်ဖီလေးကြီးတောင်းဆောင်ပါလားဟာနေပါစေမခင်ဟိုကျွန်တော်ရုံးမှသိစားပြီးခင်ဆရာသိအားနာပါတယ်ဆရာကျေးဇူးလက်တင်ပါတယ်ရှင်ကျေးဇူးတင်ကြအောင်လို့ပါမခင်တကယ်ကျွန်တော်ကူညီရမယ်လူတွေဥစ္စာကဲခိစ္စလေးရှိလို့ကျွန်တော်ခွင့်ပြုပါနောက်ကြုံမှာလာခဲ့တော့မယ်နော်ဟုတ်ကဲ့ဆရာသွားလိုက်ပါကျေးဇူးတင်ပါခင်မောင်တင်နင်းလေတော်တော်ကန်ကောင်းတယ်လို့မှတ်ထားဥက္ကုံမြင်ပါလို့သိလားငါရည်သာဆိုနင့်ကမှတ်လောက်သားလောက်ကိုပြစ်ထားမှာတော်တော်ကိုဒုက္ခပေးတဲ့ကောင်မလေးသမီးရယ်ပြီးရလေပြီးရပြီကွယ်စားလည်းတော့ပြဿနာဆက်မရှာနေတော့ကြာလာကျွန်တော်တသက်ဆော်ကားတာတော့ပြန်ဖဲ့ရအောင်ဗောနှစ်ယောက်တယောက်မှုတော့ဗျာနှုတ်လို့ဒီကောင်လေးကြောက်အရေကုန်ဆုတ်ပြစ်တယ်မခင်တွေမမင်းတို့ရေပတ်စံချီရဆုံးဟုတ်ပါတယ်ဘာလို့ဖို့လဲကျွန်တော်ပြန်ဆက်ဖို့ဟုတ်ပါတယ်ဗျာအစရကျွန်တော်ပြောထားတာကမခင်တွေဒီငွေတွေတော့မပူပါနဲ့လို့ဒီကျွန်မမှဟုတ်တယ်ရှင်တော့ပါစေဟုတ်ပါတယ်ပြန်ဆက်ဖို့ဝတရားရှိတာတော့ဟုတ်ပါတယ်မခင်ဖြည်းဖြည်းချင်းဆက်လေးရလာစင်နိုင်တယ်လို့ပါတိတ်ကြနေမှာဆွလို့ပါဆရာဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်နဲ့ဆက်ဆံနေရတာကိုမခင်တွေကြာနေမှာဆွလို့ပြောဆိုလို့တာအမဟုတ်ပါဘူးဆရာကျမဆရာအားနာလို့ပါအားနာရမလို့ပါဦးဗျာတယောက်ကြက်ကြက်တယောက်ကူညီရတာတခုတော့ရှိတယ်မခင်တွေခုလိုကျွန်တော်ကူညီတာစေတနာရွရွနဲ့ဆိုတော့တော့မခင်တွေကျေဟုတ်ကဲမခင်တွေဆက်တော်လို့ပြောတာမြဲမလားဟုတ်ကဲ့ဒီမှာလာပြန်လာတော့လာတယ်မဟုတ်ဘူးကဲတစ်ခါတလေဆွဲတိုင်းတစ်ခါတလေပဲဖြစ်ရမယ်နော်ဒီဘက်ကတစ်ခါတော့လာပြန်ပြုမယ်ဇန်နေ့နေ့မထွေးရုပ်တဲ့ရုံရှင်တော့ဒီနေ့လာမဆောက်တော့ဟုတ်ပြီဟုတ်ပြီကျွန်တော်ဒီဘက်ကတစ်ခါပဲလာပါဟုတ်ပြီဒီနေ့တော့အတူပြန်မယ်မင်းမင်းကြီးတိုင်းဟိုကျောင်းဘာမှမပြောအောင်လားဟုတ်ပြီသတိမိလေးနဲ့တစ်ခုကမှပုံမပြောပါ။ဒီစိမ်းလေးဘယ်လောက်တာလဲကွာ။တောက်ခေါ်လား။ဟုတ်ဒီစင်းနဲ့ညီလို့တာမပါဘူးဆရာမတင်လို့တော့ခေါ်လိုက
อ๋อบาเกด้วยเฉยไปไหนมั้ยสู้ยินญาณนี่ยุ่งสิจนตะนายတော့เฉยไปจน5นาทีกว่าย่อไอ้หูเปลี่ยนพูดไปบาติโลมาคิดฉันเอากุยกูราพิษาริกูได้ไปเจอกุยกูราพิษาเนี่ยปัดแต่ไปยุ่งมาไม่เปล่าอยากรู้หลูจนกูได้ไม่สิกันถูกป่ะเลยเอ้อล่ะจ้ะฉันมาเชิญพี่หน่อยนะครับแล้วเนี่ยเมื่อเดือนนี้มาเจอกันใช่มั้ยอ่ะขึ้นถุยใจได้เนี่ยเอาล่ะรู้แล้วล่ะครับถ้ามาพูดเห็นแล้วก็รู้แล้วล่ะอีซูซูชิเนี่ยขอได้ทุกข์ไอ้สายนี้ဆိုတော့ပြောလို့ပြောฮะอ่าดิเร่งอ่ะมาถุยอยู่อ่ะมันนี่กูรู้บ่งาเปล่าไอ้อ่าอย่าบ่อยากรู้กว่าฮะมาถุยงาตะก้ามาตีไปจุงเว้ยสิตาอ่างายุงบ่ซ่องเนี่ยนี่เนียวเลยกว่าอย่าเนี่ยแหละกว่างาบ่ซ่องแล้วฮะย่ะย่ะอ่าเปล่าโลไม่อยากเลยตั้วกว่าคือจริงๆเนี่ยนี่จริงๆใช่มั้ยพี่ชินโนเอ้าแม่นไม่เอามึงกูส่งแล้วนะရပါရဲ့ဆရာဆရာအဆင်ပြေရမှာပါဒီမှာကြိုက်တာဟုတ်ကဲ့တော့ခဏဟုတ်ဒီရောအိုဗာတိုင်းပဲရှင်ပြီးမင်းမလို့ဟာအိုဗာတိုင်းမှမရှိပဲဗျာတော်ဆိုဟုတ်ဒီရောမှလုံနေတယ်ဟုတ်မခင်ထွေးရောအားလုံးပြန်သွားကြပြီโอเคเสียจะเอามาติดเลยเล็กอ่ะพี่อ่ะจนเอาตะล้วยတော့มาติดมานะมักขึ้นเลยจนมักขึ้นทีอเมตตะนูฉิอ่ะล้นเล็กทักคนตองน่ะအဲ့ဒါလေကျွန်တော်မေတ္တာတာရကားဆိုတာမခင်တွေတည်ထားစီခြင်းတနည်းအားဖြင့်ပြောရရင်တော့မခင်တွေကိုတသက်လုံးကျင်ကျင်နာနာယူရချစ်သွားမယ်လို့ရည်ရချက်ထားပါတယ်ကျွန်တော်ထပ်ပြောမှာမခင်တွေမခင်တွေသဘောတူမယ်ဆိုရင်ဟုတ်ဆရာကျွန်တော်ထပ်ပြောပြရစီမခင်တွေဟုတ်ကဲ့ပြောပါဆရာကျွန်တော်ဆရာလို့မခေါ်ပါနဲ့ဗျာ။ဒါအလုပ်ချင်မဟုတ်ဘူး။ကျွန်တော်ကိုကိုမြင့်ဒါမှမဟုတ်အိမ်ကခေါ်သလိုကိုကိုလို့ခေါ်နိုင်မှာ။ကျွန်တော်ကတော့မခင်ထွေးကိုထွေးလို့ခေါ်ရင်စိတ်ဆိုးမှာလား။ကျွန်မပြောပြရစီဆရာ။ဆရာကျွန်မကိုမလှုပ်နိုင်အောင်ချီနေတာလား။อ่าမဟုတ်ပါဘူးမခင်ထွေးမဟုတ်ပါဘူးကျွန်တော်အထင်တော့မလွဲပါနဲ့ဗျာဆရာအထင်မလွဲပါဘူးကျွန်မဘက်ကဆုံးဖြတ်ခွင့်မပေးခင်ဆရာလက်ထပ်ခွင့်တောင်းနေဆိုတော့တရားမလုံဘူးလားဆရာကျွန်တော်မခင်ထွေးကိုလက်ထပ်ဖို့အထိရည်ရွယ်ပြီးချစ်တယ်ဆိုတာတော့မခင်ထွေးနားလေစီခြင်းပါတယ်။
မခင်ထွေးမှာလည်းစဉ်းစားဆုံးဖြတ်ပိုင်ခင်ရှိပါတယ်ပြောပါမခင်လူကျွန်တော်ချင်းနိုင်မလားကျမနဲ့ဆရာအဆင်ကျင်กว่าလွန်ပါတယ်မခင်လူကျွန်တော်ချစ်ကိုယုံပါဗျာကျွန်တော်ဘုရားစဉ်းစားပြီပါနောက်ပြီးမခင်တို့အိမ်ကိုလည်းကျွန်တော်မကြမကြာလာလေပါရစေမခင်တို့လည်းကျွန်တော်ဘုရားလေးလာပြီးမှအဆုံးဖြတ်ပေးပါကျွန်တော်လာလဲမယ်နော်အဲ့ဒီခွေးကတောင်းနေစရာမှမလိုပဲဆရာရဲ့ဆရာအချိန်မီလာလဲနိုင်သားပဲကျွန်တော်ကရိုးရိုးတနက်လာမှာမဟုတ်မခင်တွေမခင်တွေစီမှာအင်တာဗျူးလာစစ်ခါမှာကျမဆရာရဲ့လာခစားအလုပ်သမားပါဆရာဒီတခါတော့ကျွန်တော်ကမခင်တွေစီမှာအစစ်စေးခံမဲ့လဲရောက်နေပါလေ那个某人明天去哪了？马队。哎，明明。马队。马队，今天娘嘞，明天阿姐母嘞没洗完。明天不留留地。马队，今天阿姐母没洗过了，不要今天你那看那太阳变垃圾了，垃圾了，用啊扫掉了对。今天没洗了，都还没洗过嘞。哦，明明。马队，我白天比妹妹们洗了，妹妹我们上班来打嘞，不如阿姐母洗也不要了。ပြောမှအချိန်ဘူးကမရှိဘူးလေ။မထွေးတဲ့ပြင်ကိုရောက်လာအောင်မင်းမင်းကမရှိတော့ဘူးပြန်တော့။ဟာ။အဲ့မဒီခဏပြဆောင်နေအောင်ဒါနော先了嘛，肯定的。两九年已经过了，今年才多少钱的比赛？ကော်ဖီလာလို့ပြင်လာရပါလေ။အာဆရာကော်ဖီတောင်းနေကြတယ်။ဟေးကော်ဖီမစ်တစ်ခွက်လောက်တောင်းဝင်လာ။ဟုတ်တယ်မမ။ဟိုယူရညီမလေး။ဟော။မရှိလေးရယူလာ心煞的迷都啊的迷的阿妈是一心一段面的这个一地立场面所以说这样不好不好过阿表妈讲言阿妈的迷也得你阿姐也过这路后面没听到没哎阿妈来毛骨面有阿给看的了有大的路程来呗这边没都啊没对公里去了ရှောင်ပြီးပုံမလွယ်ဘူးသူမင်းဟာသူ
သူသမီးကိုလက်ထပ်ခွင့်တောင်းထားရမယ်ဟင်ဘယ်လိုနေပါဦးသူနဲ့သမီးကကြိုက်နေကြလို့လားအော်အဲ့လိုမဟုတ်ပါဘူးမေသူသမီးမယုံမှဆိုလို့တဲ့သူကတကယ်လို့သမီးဘက်ကခွင့်ပြုရင်ပေါ့သူအချိန်မရွေးလက်ထပ်ပြရစီလို့ခွင့်တောင်းတာအေးလေသမီးစဉ်းစားပေါ့ကွယ်တယောက်နဲ့တယောက်တကယ်ချင်းလို့လက်ထပ်တည်းဆိုရင်တော့ကောင်းတာပေါ့ဒါပေမဲ့ तू อ่ะติช้ําน่ะแหละนางบาปรารถนาเว้ยผิดล่ะผิดล่ะตะมี้เบกก็ชงจีเว้ยเอคุณนี่กุกๆเปล่าไหนเนี่ยอมิไม่ทันไหนมุชีดาเนี่ยซาผิดตะโลนี่สิเอช้ําน่ะเนี่ยยังตบไปปอกเว้ยเอตะเกเลุเมียมองกุนเมียอ่ะตะเกเมตตาสินเนี่ยฉิดเด้ဆိုရင်တော့อซาซาอศีปี่ไหนก้าวไปအော်မတော်လောက်ကဒရိုက်တာအဖွဲ့ဝင်မန်နေဂျာလေးပိုင်ရှင်လည်းပိုင်ရှင်ပေါ့ဘယ်ပါလဲလက်ကိစ္စကအော်မဖြစ်တဲ့အလုပ်ကိစ္စဆိုရုံးမပြောပါဘာဖြစ်လို့အဲ့လားပြောရမင်းကလည်းအလုပ်ကိစ္စဆိုတာမျိုးကလိုအပ်ရင်လိုအပ်တယ်လို့လုပ်ရတာမျိုးပဲအဲ့လူကြီးကမထွေးလည်းလာရင်ရင့်နေကဲဘယ်လိုလဲမင်းမင်းအဲ့ဒါမထွေးရဲ့အလုပ်ရှင်လေမင်းကမထွေးချုပ်ဆက်ပိုင်ခွင့်ရှိပြီလားဟုတ်ပါမှာသူတို့မထွေးဆွေးနေလို့ဒါမထွေးကိစ္စပါဒါနဲ့နောက်တခါအဲ့ဒါမျိုးဝင်မပြောနဲ့နော်တို့မထွေးချက်လို့ဟုတ်ပါတယ်မထွေးစဉ်းစားမယ်လို့ပြောထားပြီးပြီလေဟာဘယ်လိုတော့ပြရအောင်ဟောအချိန်ကတော့သိရမှာပေါ့ကျွန်တော်မထွေးအဆုံးရှုံးခံတယ်မထွေးချက်ကိုလည်းကျွန်တော်သိမှာကဲတော့ပါပြီလူမျိုးလုံးမှာနင်မလေးဆုံးကမှအမဲတော့မဟုတ်တာနင်မေမထွေးစိတ်ဆိုးမိတော့မကွာနင်မေစကားတွေကမထွေးကိုစော်ကားတယ်လို့ဖြစ်နေပြီစီစီဝင်မထွေးချင်တော့မှာချင်တော့ငုံပုံတူမိတာตงตวยออกมิเม่นแม่ถุยก็ผิดนี่ใช่มั้ยฉันว่าอเมียะชุ้งไม่กันเนี่ยน้องแล้วไอ้หนูอเมียะชุ้งนี่หว่าขึ้นบาล่ะแม่เอ๋มาถุยสิ้นเน็ดล่ะเว้ยไอ้หนูเนี่ยมาถุยเนี่ยบ้ามาผิดจ๋าหรอมะแม่เนี่ยตะตะแม่อถิ่นล้วยนี่ล่ะนี่นี่ดีกว่าไอ้ตัวมาช่วยเดี๋ยวกูยะมีมีโลชิดาตั้วจิพอจิဝေးမင်းတို့ဘယ်သွားလဲမင်းဟာအပြင်မိုးသွားဆန်းရတယ်ဟုတ်ပါလေချစ်တော်မမင်းကိစ္စလားမင်းကိစ္စလည်းပါပါဘူးချောင်းကုကုကိုမင်းဘလူးကုကုကိုမင်းဟုတ်လားဘလူးကဘလူးစားလိုက်ကြတာလေကိုတလုံးကကွာစင်းအင်းကိစ္စဆိုပြီးသူ့ယုံရနဲ့ကိုကိုခေါ်ရမှတ်မိလားအေးအဲ့နေညနေပဲကိုဟိုတယ်တစ်ခုမှာထမင်းလိုက်ကြွေးရလေသူကကိုပြောတယ်ကိုလက်ထပ်ပြရစီဟမ်
ก็มาเลยไปก็เลยอันนี้ขนาดตัวกันยังเท่าไรสามโอเคไอ้หนูเล่นไม่เข้าใจว่าโกตัวบ่ตัวเองตัวโกขึ้นชื่อเรื่องเชียวเล่นทับบ้านไม่ฮะถ้าสู้ชินีได้ไปถ้าสาวจะชกใครยูยูลูกหลานจะมาตานเลยมีอาชีพเจ้าหนูพ่อไอ้หนูเงี้ยจะตัวบ่เลยไม่เล่าชื่อหนูพ่อเอาดันใจท่านเนี่ยมิมิกิสาวตัวเจ้าเลยมิมิกูเบียวเบียวดีได้ไม่สามไปกูตัวตนาเราตัวยามีเนี่ยมาหน้าเฉลี่ยบ่ ดูจังเลยไม่มีกูเบียวเบียวดีได้ไม่สามไปรู้มันเอาตีว่ากว่าแต่ยังเสียนอพชิมีไปดูอาเลมรวยบ้าบุ้มคุ้มไม่เบียดจริงจังไม่มีหรอกชิลูพิบุ้งกว่ากูเบิกกามีตาจูอาเลี้ยวตูเบิกกาเลพูลงน้ำบ่เป็นพี่เราไม่มีกูเรียนเลยเล่ากันมีชีวิตชิคุเซกุมีเงี้ยมาว่า อะไรมาทุยอาชิโก้กูมีอะไรต้องชิโนล่ะเจ้าชิโนลูกเจ้าเราก็กูว่าชิเนียเซโนเซน่ามาเว่ยท้าสู้ชิเนียได้เว่ยมิมิเนียชิดีรามาไม่หูด่าตัวเต้าเซียนเพี้ยกูก็มีอยู่แล้วจ้าท้าเว่ยบ่อ่ะมาลูกเป้ชิดซะจ้าเพี้ยนี่จ้าเว่ยไม่มองกันเลย กูกูเนี่ยเลยคอยรับพี่รอมามาดูมึงยังไม่ไปตัวจ้าหรือมึงเนี่ยไม่ยังไงยังสู้ไล่ป่าเลยตัดตัวไล่ป่าดูเสียตัวพ่อเก่ามาเลยไม่ต้องยินดีด้วยไม่ต้องเป็นสิ่งที่มาละนะเรื่องสั้นตัวได้ นั่นก็แล้วเสียเหรอเขาด่าผมบอกว่าเขาด่าทุ่มเงินอะไรกูจะหนีไปหาเมียไม่ได้หรอกเดี๋ยวจะมาดูเลยเลือดชีตุลุ่นเนี่ยทวดจีได้จ้าข้าเนี่ยมาทุ่มเงินชีไม่จ้าด้วยเสียเพื่อนรู้ปะคือสามชีวะทุ่มเงินอะไรชีมาสุดรอสิ่งสุดจริงสังหารเรา กูรู้เนี่ยเอาด่าตุยเอาหนูฮันนี่บีบเอาละทุยเองกูด่าแล้วเลี้ยอะไรเนี่ยรู้รู้อ่านอะไรบ้างจะมาเส้นอะไรมาเสียจะเก็บพี่บีบอะไรตุลุลุบมาทุยงั้นนี่จะลุยเสียยินดีนี่จะนี่ยังมาเลยตุยเกล้าจะน้องสาวมีบ้างเสียไม่หูจะมานั่งกันนี่อะไรบ้าง แต่เกิดว่าจะน้องมาทุยสิมาเช่าละเดินหาได้ทุกที่เอาพี่นี่มาเช่าคนเช่าละมาทุยอะส่งพี่ไปยามเนี่ยวิ่งหนีมาเนี่ยนี่จะจะน้องเสียเศร้าหนิเนาะโอเคมาส ไม่เปล่าเลยใครก็บาดเงาหนีนะเนี่ยมาดูเลยอะไรเดียวอะไรวะดูเลยไปสิกูไม่สบายเปล่ามาติดตัวมาจ้าวเลยมาเปล่าเลยจริงๆดูแค่ดูแล้วว่าเมียเจ้าลูกชิลล์นี่มาบอกว่าเออเมียเมียเนี่ยว่าจูบีโซยอะไรลูกแต่มาเด็กกี่สามสิบจูบีโซยได้กูแบบเป็นมันอ่ะบอก พี่ลายพี่ตุ้มเชียงเลยเอ้ยเข้าใจกว่าโซยงานนี้สารุสิจุดที่เป็นเส้นทางกูเกาะเลยโอ้รู้จักไหมท่านน่ะจอยนี่เราไม่มาไม่ได้กาเกวจีอ่ะกูได้ยินเนี่ยกูเกาะเลยไอ้ดอกว่ามีโซ่ตรงเชียงมันเบียวจุดที่เป็นเส้นทางกูเกาะเลย少年啊，家里那些？少年啊，那家里应急包退，马肯退，今朝是要来不来了？应急了吧？怎么可以没撇得包些？今朝来可以没撇得包。
ကျွန်တော်တိတိကျကျသိချင်လာပြီ။ကျမချင်းနေရနေကြလွန်ပါလေဆရာ။ခုချိန်မှာတော့ကျွန်တော်ကနေကြနေတာမခင်ထွေးရ။ဘာဖြစ်လို့လဲဆိုတော့မခင်ထွေးရမြစ်တာကိုကျွန်တော်တောင်းခံနေလို့လေ။ကျွန်တော်နောက်များကြပါမယ်အဲ့ဒါဆိုရင်ကျွန်တော်အတွက်မျှော်လင့်ချက်ရှိသေးတယ်ပေါ့နော်ကျမဆရာကိုမယုံမယဲဘူးဆရာပြီးတော့ဆရာမိဘတွေကကျမနဲ့သဘောတူပါမလားဒါဆိုထွေးကျွန်တော်ချစ်တယ်ပေါ့ကျမမပြောရသေးပါလားဆရာခုနကမိဘများသဘောတူရင်ဆိုကြတဲ့ကမိဘရဲ့သဘောတူရင်လက်ထပ်မယ်ဆိုတဲ့သဘောပေါ့နော်ကျမချောက်တယ်ဆရာကျွန်တော်ကတော့ချစ်ပြန်ဟုတ်ကဲ့ဟိုင်းတော့ဒီချိန်ဆိုပြန်ရောက်နေကြပဲဆိုမိနေတော့ပြန်မလာဘူးအချိန်ကိုများချစ်လို့လားမသိဘူးဘာဖြစ်ချင်လို့လဲဘာလို့လဲ။ကျော်လေးကျွန်တော်ချစ်တယ်။ကျမဝန်ခံပါမယ်ဆရာ။ကျမဆရာကိုညင်းစရာအကြောင်းမရှိပါဘူး။ဒါပေမဲ့ဒါပေမဲ့ပဲလုံနေပါတော့ထွေးရယ်။ကျွန်တော်လက်ထပ်ပေးရမယ်။ထွေးကိုကျွန်တော်အမြန်နှိုးဆုံးချစ်တာပါ။ကျမမယုံရဲဘူးဆရာ။ကျွန်တော်လက်ထပ်ပြရစီနော်။ပြောလေ။ကျွန်တော်တို့လက်ထပ်ကြရအောင်နော်။လက်ထပ်ကြရအောင先生哪了先生哪了我妈推过烟给我的话一个爸爸呢
မပြောမယ်မမေသေးသေးချာချာနားထောင်မင်းကိုစရရမထွေးရမချစ်နိုင်ဘူးချစ်ဖြစ်နိုင်မှာဘာလို့ပြောခဲ့တယ်ဖြစ်နိုင်ဦးဆိုတော့စီးပွားရေးချင်းမျိုးဆိုတော့ဘောကျွန်တော်တက်လိုက်တော့ရှာတာပဲမထွေးအဲ့ထားပါဘူးရေကျွန်တော်မင်းတို့မထွေးရစဉ်းစားမယ်လို့ပြောခဲ့တယ်အဲ့ဒါမထွေးမင်းတို့မသိငယ်မထွေးမထွေးပြန်စားတယ်လို့ဆိုဆိုချင်တယ်ဆိုပြီးမထွေးမင်းတို့တမားလို့လိုက်ရောခဲ့ဒါနဲ့မထွေးမင်းတို့ခုတော့အပြတ်ပြောရတော့မင်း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 မထွေးနေစက်တွေပြန်လိုက်တော့ကျွန်တော်ကကျွန်တော်ကမင်းလေးကြီးလုံးဝမရှိတော့ဘူးလားမထွေးအေးမရှိတော့ဘူးအထွေးကျွန်တော်တကယ်မချစ်ဘူးအေးဟောမထွေးညာမထွေးညာမထွေးကျွန်တော်ချစ်တယ်မချစ်ကျွန်တော်ချစ်တယ်မလားဟဲ့မချစ်ဘူးမင်းအောင်မချစ်ဘူးမချစ်ဘူးဟုတ်ပြီဒီမှာတဲနဲ့ကိုချစ်တာမထွေးမင်းကကျွန်တော်ချစ်တယ်လို့ပြောပေးသားပါမထွေးမချစ်မထွေးကျွန်တော်ချစ်တယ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 ်မချစ်ဘူးတော့မင်းပေါ့မင်းမထွေးမုန်းနေမထွေးလာမပတ်သက်ပါနဲ့ကွာမင်းမျက်နှာကိုလည်းမထွေးမမြင်ချင်တော့နောက်ဆုံးကုန်းကုန်းပြောလိုက်မယ်။မင်းနားလည်ထားဖို့ ਆ ။မထွေမထွေဥကုန်းကုန်းမြင်လက်ထပ်တော့ရှင်းမယ်ဒီကောင်အဖြစ်ကတနာတော့မလို့လို့ဒေါသဖြစ်ရတော့မလို့ဖြစ်နေဘာဖြစ်လို့လဲကွာဒီကောင်ယူသွားတော့မယ်အဲအစတည်းကယူနေတာကွာအထက်ယူစရာမရှိတော့ဘူးမင်းကလည်းမဟုတ်ဘူးကွာဒီလိုကွာအဲဒီကောင်ကိုအမျိုးသမီးခေါ်တယ်လေတော့တော့ပြီးတော့ထိုင်းတော့ငိုင်းငိုင်းနေတာကြည့်လို့ဘူးပြောနေမင်းမင်းဟုတ်တယ်ကွာဒီကောင်အစားဖြစ်သွားတယ်ကောင်ပွဲတော့ဘယ်လိုလုပ်မယ်ပို့မနေ့ပြန်ကြားလို့ရှိရင်ဒီကောင်ကိုကျွန်တော်အိမ်ုံလေးမရရအောင်ခေါ်ထားလိုက်မယ်စိတ်ထွေးနေတဲ့အခါအလုတ်တစ်ခုတည်းကိုဇွန့်နှစ်ပြီးလုံနေလိုက်တက်တာတာပေါ့ကွာဒါနဲ့မင်းအလုတ်ရွေးလာကျွန်တော်အလုတ်လိုက်ရှာတော့ဘူးသိပါကျွန်တော်ဘာလို့ရလုံအမားအစီဝါနဲ့ရတော့ဘာလို့ဖြစ်ဖြစ်လုံအောင်မလုပ်ပါတို့လည်းမူစာဥရောင်းနေတာလောလောဆယ်တော့မင်းကိုနေတွေ့မပေးဘူးကွာတပြည့်ဦးတော့ပေးပါဒီပိုင်းဘာကျိုးစားမှာမင်းမျိုးကိုစကားခွန်းတော့ပြောခြင်းတော့အချစ်ဆိုတာစိတ်ကူးရင်လူကောင်းတဲ့ကိစ္စတည်းဟုတ်အချစ်ကိုခံစားတာသိရတာရှိပြောရင်လည်းရတာရှိတယ်လွမ်းရင်လည်းရတာရှိလွမ်းနာကူကအရတာတည်းဟုတ်ကိုမင်းကိုနားလေပါတော့
我们这一路人家讲到比较的来，不过也讲的不太好。你看嘞，俺这路上都没有路过，我讲北中嘛，啊，当地也没可以，就是嘛，交通嘛，多多些活，喏。好了，走到你来吧。哎好。 哦，不弄了，没来不及，我今天要弄，我明天要弄，明天这些这些都搞掉。呀，好。怎么还没啊？文华了，快！文华，文华是说啊，我文学那表面哦。 妹妹，啊，我家里家家户在里头的，没不露面的，里头都没有一片的吧？哎，你妈出去太得意了。好，那这边里头俺都来配的呀。都俺都没有拿来吧，妹妹啊？给谁？给配多来吧。 再过来，你也是嘛，咱们过来了，老费也到外面，再过来一下了。这老太太过来了，哎，妹妹，一六年有一六七牛嘛，那里一江是没有变，一样样都是没有，就不要，就说嘛，哎呀，明年的话，现在叫你表姐是表不来嘛。 然后三下七的三百，都交上了。妈妈这边没得用，他不干活，别的。妈，别别别，不要再去了，不要了，人家不玩了。妈，这我们吃开玩过，好吃过，都没给你过，别表露面啊，都不给他做了，妈呢？ 都路高没有有路了，瓜，都路上那那白干泥巴，吃垃圾也臭不了。他们有啥路也拉满好的，谢谢嘛瓜，吃单的有了，这吃的。没见你嘛，吃的叫你了，没表姐是破烂表，爸妈都会不谈的，他会不嘛？我表啥不喜欢嘛？吃得了表瓜，他妈吃有吃的，一了不？ 这弄马车乱的，哪个？啊。
ลุงเล่นกูไม่เมย์ทำไงฉันต้องหาเร็วกูต้องหาเร็วจะเอาตู้ยิงนะฉันต้องเอาลูกเด็กอ่ะไม่เมย์เมย์เอาลูกเบ็ดเนาะเอาลิ้นตะวุ้ดเอาใส่มือเนี่ยเว้ยว่าฉันต้องมาพี่จะมาทำเต็มหมดจะดอมลูกนี่มาเลยเดี๋ยวเราเต็มหมดจะมาละไม่เอาหรอกมาเลยกูรู้อ่ะจะไปกับพี่ที่เราไปกันเลยเต็มหมดที่พี่เอาไม่เอาอ๋อแล้วสุรุษีหน่วยบ้าวิสุรุษี อะไรยี่ตั้งสิ่งวัตถุอะไรฮะห้องเดียวห้องเดียวนี่เอาเองเฮ้ยแกยังว่ามาไม่ได้ยังกูยังกังวลไปอันนี้ก็เลยเข้าชู้เนี่ยดาดาดาด้วยงาลูกพี่ไอ้ตัดดีเดียวมาเลยยังพี่ไอ้เซ่ไปมากว่าโอ้ดูว่าเซ่เนี่ยตัดดีไปเดียวมากว่ากูได้ยินเสียงเนี่ยเลยเอ้ยลีน่าเว้ยดีมากไหมตกใจมึงไม่เป็นไรไม่เล่นเลยกันไม่เล่นเลยกันมาใหม่ต่อจากกูตีไว้จะมาหล่อช้าเลยสุขันยาบอก ว่าเรื่องมันเป็นยังไงได้หรือเปล่าไม่เฮ้ยเฮ้ยกูเตรียมอะไรก็จุดแล้วก็จุดแล้วเฮ้ยแบบนี้เราดูเหมือนเล่าเนี่ยอะไรเนี่ยเนาะบ้านเราได้ใครเนี่ยอะไรไม่บอกกูเตรียมเรื่องดาวะเพราะทุกคนดูดาวะดีเลยสิเตรียมเรื่องเช่นนี้ได้หรือเปล่ากูโอ้ไม่เล่าบอกละ ไอ้กองนี้เนี่ยมาพิจารณาเสียไอ้ทุ่มมาดีกว่าจีดูนะมาเมียเนี่ยเชียร์เราสาวดีเลยผ่านดีแล้วเชียร์ด้วยกันว่าหนาวเลยจุดดูทำไมมัวสาวก็ทำไมสาวไม่เอาตะกัวพาเยอะเลยพาเยอะเนี่ยงาสาวกันนี่ทำไมพี่จะหนิวไปเปล่าแล้วไปลูกไปเลยเด้อเลยอ๋อเมียเลยที่สาวเรียกตุ๊สาวเลยงาเวเลยอะไรกูแต่ไปสั่นเนี่ยพ่อผมไปเลยเราพ่อเราจริงหรือเปล่าให้เราดีกว่างาที่เอเยอะไรไปสั่นเนี่ย สั่งไว้เอ้ยเว้ยวิโรเอ็มยันตัวเลยข้าจะมีเงินอุบ่าฮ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 
ลูกจ้องเปล่าเลยยิ้มไม่ละไปเลยจ้าสกาลิบาเปล่าแกซ้าเลยอู้กูไม่เอาเสียน้ําแม้ไปจ้าอูล่ะอะคูหลอลูกกูได้ตุ้ยไล่อ่ะเหรอเทน่าแท้กูป้อพี่แล้วต้อนหนีไปเว้ยเฮ้ยเลยไม่เอาไม่ว่าเนี่ยเปล่าว่าเค้าไม่เอาตันเนี่ยดิเจ้าฉีเอาเนี่ยมีจริงแล้วมาหลอลุดตัว ไม่เอาลงมาจุดเสียเนี่ยเปลี่ยนหน้าเลยเนี่ยเอาล่ะเข้าใจดิฉันลงมาแล้วจะเอาอะไรขึ้นมาเนี่ยฉันเอาไปกินแล้วกันเนาะ
哎，你别干哈，谁别干哈，放俺家去了。哎，那你叫我咋？可以叫他们呗。可以。可以。进来哦，多少红的？爸爸。哦，红的，哦，这么红的，正好路线好，便宜的，这边。哎，好吧嘞，便宜这边，等我进去，好给爸爸，我给爸爸，别。哦，你留留，哇，谁知道？这个叫我哎，半夜不提了，我哎，不住了，我给我哎了。哎。俺不骂人。 哈哈哈哈哈！哦，我没在去。你家那困难呢？我去上班了，等你家人。俺那个对呀，家这个的，你明白吗？ 这个人好歹也算了嘛，不过都过不下去了，不是吗？平时别的也好。他平时没嘛，别下来，把给啥对了嘞？留给啥呢嘛？瓜。买车子嘞，阿妹呐，买车子嘞。走的，走的。买车子，坐坐嘞。呀，没有啥好的，不过你把那老皮的爹爹在撇断。 生意的嘛，好干呗，哥。没有，我养我来茶壶嘛不，这毛绒票随便买你呗。弟弟嘛，这回路不是吧，哥呀？哦，你来养我讲讲别的了。啥呢，哥？好的，这把我都准备来的。啊，没有，没有。弟妈，你一个个过几日了？没几日的，我讲你交费了，讲别的，你弄俺老来啊？不好啊，过一日，过一日都来养你养不？过腿我们别包过。 腿我们骨切吧，不多嘛，那么刮。俺那个边边对了，腿没见那不熟路线的，那我拉啥鱼都骨撇不来，好不啦？对吧？刮。不过你太没学识，你没算了，腿那么撇不过，腿啥鱼谁生下来没看到，腿要刮下来刮了。没刮吧，我说你没刮。腿是哪几米来个不？ 哥哥腿肉，腿肉因为哥哥太笨蛋了，哥呀，你刚才在家那沙发上坐了，别洗吧。腿肉老嘛，哥哥身边他谁能学？他有腿肉就那么好，腿哥哥是要肉就那。多嘛都腿呀，哥撇不来都表皮皮呗，没那的瓜，俺老家白马拉的牛没得嘛。 你阳刚没了？阳刚了没？阳刚了，不对吧？谁把你喊阳没有的？哎，恁那爸爸哦，阳过，早今年嘞，哎，爹地今年嘞，早，早的呢？早的，爸妈叫起来，这个明天我要。爹地呀，爹地，走路老地道，走路老地。走路老地的。
妈妈，好难了，妈妈没睡醒嘞。Hello， 没事吧，亲？啊，怎么了？都看得地嘛不饱，我答应你了，你记得你给我面呢。让你拿水，你妈就要走嘛。是。不，昨天因为谁闹事，不想了，楼长不帮了。地点地条条全了，地被拉哇。我怎么了？听不了办了咯。好，好，好，改掉嘛。今年呢，来生的奶嘛，姑姑过年呢，让你拿水，你妈亲他嘞。好，可以表你明年来。好吧，我昨天因为就就来没睡觉，地条吧，奶奶让我们家。今天你来生了奶嘛？不是狗，那你拿出来。虽然家人也没在现场，家长也是在家里，也不理他谁。好给好给，这都怎么嘞？弟妹嘛，我可没有搬家呢啦，搬弄手拉没保险。啊，昨天因为有事，那呢就买张家了吧。哦，没容易打来我了啵。咋办呢？好给好给，这都怎么回事？切了呢？哎，你俩留起的，好多多，看到吗？啦！哥哥，哥哥，啊，对，哥哥在哪里呢？啊，没被我推，哥先别来呀，姐。你俩先拿把戏用嘛嘞，哥哥。啊，推啊，哥，大伟哥哥，推我挂没来了。啊，没过不了那个南昌南门，我退啊！南昌南门哥哥，现在什么年代了？哥哥六千那六年前那年老样，退挂在挂边来吧了。退我过不了那边，过了要家，老多心嘛不？哎，老没困了我讲呢。哦，困了也没哈啦，什么人哎？都困了来了，那娘们都先困了来的啦喽。你妈妈可以不？可以。你给少些诺，行行嘛，这么好耍不太完嘞。不都想你了嘞？哥给啥嘛不都？这么，刘表刘老阿妹喽，是要家人啥个人是阿妹？哥哥，你给啥挂过去？我退休白，你那妈妈挂哪门？哦，你老老都白养。哥哥，你老，你老怎么可能哥哥呀？哥哥，退休大人赚不拉给，给啥么样样些嘛？刚从退休挂回来的，刚从。嗯，没样好挂着呢，哈啦挂着呢，啥来样阿弟了不？没俺有一个了，不想讲。爸。你妈有哥哥面，这妈我看没喏，这妈先来拆开啊，先这妈年年年年吃得了，用尽了，这妈没打算生意人家的吞来买了，尿脸个了，但买这妈白菜你吃哪边，你人生生意人家的，这妈没吃哪边辈子，两个钱我辈子，这妈谁吃哪么会留着？没买俺这话无腿，
မင်းမငတ်တော့ပါဘူးလက်ထက်ဘွားပစ္စည်းတွေကိုမင်းတဝဲရမယ်ကိစ္စပဲတကယ်တော့မင်းဟာလေပတ်စံပုံမဲ့ခဲ့တဲ့မိမရှင်စောကားရဲ့စကားတွေတော်ပြီနော်ကျမရှင်စီရဲ့ပတ်စံတရားမှမယူဘူးကျမလိုချင်တာလက်ကွာရှင်းစာချုပ်ငါချစ်တာတော့ချစ်ခဲ့တာပေါ့တော်ပါပြီတော်လိုက်ပါတော့ရှင်ကျမငွေနဲ့ပေါက်ပြီးလဲဝယ်ခဲ့ပြီးပါပြီအခုကျမတောင်းနေတာလွတ်လပ်ခွင့်မှာကျမလွတ်လပ်ခွင့်ပေးလိုက်ပါတော့ကျမမိသားစုရှင်ထောက်ပံ့ထားတဲ့ငွေကိုပြန်ဆက်ပါဆိုရင်လဲကျမတခြားမှာကျွန်းခံပြီးပြန်ဆက်ပါမယ်ကျမဘောက်ကျမထူထောင်ခွင့်ပေးပါတော့ရှင်တို့တိုင်ပိုင်းမှာကျမဘာမှအရာမရောက်မဲ့အတူတူဘာလဲလျှောက်ပြောနေတာလဲမခင်တွေ့ရကွာရှင်ဘောက်ပြောနေတာလေရှင်ကျမဘာပေးဖို့ပြောနေတာပေါ့ရှင်ကပိုက်ဆိုင်သာရှိပြီးတစ္ဆာမရှိတဲ့လူကိုချင်းတရားမရှိတဲ့လူမင်းစော်ကားတာတွေလော်လာပြီနော်ငါတီးခံပြီးနားထောင်နေတာမင်းတလောက်ဆိုတော်လောက်ပြီမင်းကွာကျင်တပဆိုလို့ရှိရင်လေငါကွာပြီမယ်ဒီမှာမင်းလူမိမမျိုးလေငါအများကြီးရနိုင်တယ်အများကြီးရနိုင်တယ်နားလည်လားဟုတ်ပါပြီကျမလည်းရှင့်လို့ကိုချင်းတရားဖောက်ပြန်တဲ့လူမျိုးမပေါင်းနိုင်ပါဘူးလူတဲ့ငွေကိုပို့ပြီးတံမိုးထားတဲ့အတိုင်းဝိုင်းရဲ့တောင်လည်းမခတ်နိုင်တော့ဘူးရှင်နဲ့ကျမဒီနေ့ဆက်ပြီးပြက်ပြီးလို့သာမှတ်ရှင်ကွာရှင်းစာချုပ်မှသာလက်မထိုးပေးပါဒါပဲကျမလူကျောင်းကိုကားနဲ့တိုက်ခဲ့မိပါတယ်ဟုတ်ကဲ့အမကားပါခါတယ်ကျမစူပါစလုံးမှာမိကိုရအောင်ပါနံပါတ်ကနှစ်ကရီ၄နဲ့6ပါဟုတ်ကဲ့ချေဟုတ်လေဟုတ်ကဲ့ချေအမေချေပါထွက်တာနဲ့တိုက်ခင်မြန်မြန်ပါတွေ့ပါတွေ့အရှင်ကကျွန်တော်ရှင်းတော့လုတ်ခဲ့ပြီခုတစ်ခါကျွန်တော်လက်တစ်ဖက်ကျိုးအောင်ပြေးနှိမ့်စပြန်ကျွန်တော်လက်လုံးမှာပစက်လို့ရတဲ့ဘဝပါဗျာမင်းမင်းကြိုက်တယ်လို့စီစဉ်ပါအမှုလုပ်ချင်နေဆိုရင်လည်းလုပ်ပါမင်းမစိတ်တိုင်းကြမင်းမစိတ်ကျေနပ်တယ်လို့ဖြစ်စေရပါမှမလို့ပါဘူးဗျာကျွန်တော်ကောင်းတဲ့တိတ်လှဲ့တော့မကြည့်သွားတော့ဘူးရှင်းလာဒီညာလေးကိုမမိသေးလားမလဲကျွန်တော်တက်တယ်ဒါမှမပြီးလို့မရဘူး
sini. ไม่มีเกี่ยวกับสถานที่นี้ไม่ควรจะน้องมาทุกอย่างเกี่ยวกับสถานที่นี้ไม่ควรจะน้องมาทุกอย่างเกี่ยวกับสถานที่นี้ไม่ควรจะน้องมาทุกอย่างเกี่ยวกับสถานที่นี้ไม่ควรจะน้องมาทุกอย่างเกี่ยวกับสถานที่นี้ไม่ควรจะน้องมาทุกอย่างเกี่ยวกับสถานที่นี้ไม่ควรจะน้องมาทุกอย่างเกี่ยวกับสถานที่นี้ไม่ควรจะน้องมาทุกอย่างเกี่ยวกับสถานที่นี้ไม่ควรจะน้องมาทุกอย่างเกี่ยวกับสถานที่นี้ไม่ควรจะน้องมาทุกอย่างเกี่ยวกับสถานที่นี้ไม่ควรจะน้องม
ပြောတဲ့တော့လို့ထင်တယ်။တွေ့ရတော့ပြောချင်တယ်မမေ။မမေမထွေးကိုနားလည်ခွင့်လို့စေချင်တယ်။ကျွန်တော်မထွေးကိုနားလည်ခွင့်လို့ခဲ့တာကြားပါပြီ။ဒါဖြင့်မထွေးပြောချင်ပြီမေ။မပြောပြခဲ့တဲ့စကားကိုပြောမယ်။ပြောနေမထွေးနေမထွေးမမင်းကိုချစ်ခဲ့မထွေးသစ္စာမင်းတဲ့မင်းမမဟုတ်ပါဘူးမထွေးဥက္ကူကိုမင်းနဲ့ကွာရှင်းခဲ့ပြီးပါပြီခုချိန်မှာမထွေးရတောင်းမှရမယ်အဲ့လေမထွေးကိုကိုညာခဲ့တဲ့အဖြစ်တွေမထွေးကိုခွင့်လွှတ်ပါမယ်မထွေးကိုပြန်ချစ်ပါလို့တော့မထွေးမပြောရဲ့အဖြစ်ကိုရောက်နေတယ်ဖြစ်နေတယ်ဘယ်လိုလုပ်ရစလဲအေးမရှိဘူးလားဒုက္ခပါပဲမထွေးရလုံးဝရနေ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 လေထိပ်ပါထွေးသူတွေမြင်ကုန်လို့မရှိဘူးလားဟင်ထွေးကခက်တာခဲ့